အားလုံးပဲမင်္ဂလာပါယူရီယန် channel လေးကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါရစေဒီနေ့ပေါ့နော်ယူရင်ကစပင်လာပြီးတော့လုပ်ပြမှာဖြစ်ပါတယ်ရှင်ယူရင်လုပ်ပြမယ့်စပင်ပုံစံကတော့ဒီလိုမျိုးပေါ့နော်ကိုရီးယားမှာလေးတွေလိုမျိုးစပင်ကိုပေါ့နော်တဘာဝကြကြနဲ့ဟိုပေါ့အလိတ်ကြီးလေးပေါ့နော်ကောင်းချင်တဲ့သူတွေအတွက်ပေါ့နော်ယူရင်ကလာပြီးတော့လောက်ပြမှာဖြစ်ပါတယ်ရှင်နောက်တစ်ခုပေါ့နော်ယူရင်ကအခုပေါ့နော်စကားအများကြီးกว่าအားဆိုင်ပြီးတော့လေပြောလို့မရအောင်ပေါ့နော်ဘာဖြစ်လို့လဲဆိုတော့ယူရင်ဒီမနေ့တုန်းကဆေးခဲမှာပေါ့နော်ယူရင်သွားပြီးတော့ဒီယူရီသွားပေါ့နော်သွားကိုသွားပြီးတော့ထုတ်လာတယ်ဒီသွားခွဲလာတာပေါ့နော်တွေ့လားဒီမှာရောင်နေရပေါ့နော်အခုဆိုလို့ရှိရင်ဒီဖက်နဲ့ဆိုလို့ရှိရင်မတူပေါ့နော်ဒီမှာကြည့်တွေ့လားဒီလိုမျိုးနေအောင်မှာပေါ့နော်နည်းနည်းလေးတော့ရောင်နေသေးတယ်ဒီအတွင်းပိုင်းကတော့ဒီသူတို့ချုပ်ထားတဲ့အတွက်နည်းနည်းလေးတော့လိုမျိုးနည်းနည်းတော့နာရပေါ့အရင်တော့မနာအောင်ပေါ့နော်ပြီးတော့ယူရင်ကဒီကိုက်ခဲဆေးတွေပါရတောက်ထားဆိုတော့လေဟိုအရင်မကိုက်ဘူးအဲ့လိုမျိုးကိုက်တဲ့တန်တော့မခံစားရအောင်ဒါပေမဲ့နည်းနည်းလေးတော့နာတော့ပေါ့နော်အခုပေါ့နော်ယူရင်စပင်စပြီးတော့လိမ့်ပြပါမယ်ရှင်ပြီးတော့စပင်ပေါ့နော်ဒီလှုပ်တဲ့အချိန်ကြာလို့ရှိရင်စပင်လိမ့်တဲ့အချိန်ကြာလို့ရှိရင်လိုအပ်တဲ့ဟာပြပေးမယ်ဒီမှာပေါ့နော်ဒီလိုယူရီတို့စပင်လိမ့်မယ်ဆိုလို့ရှိရင်ပေါ့နော်ဒီလိုမျိုးပေါ့နော်လိမ့်တန်လေးလိုပါမယ်ရှင်နောက်တစ်ခုကလည်းယူရီစပင်မလုပ်ခင်ဒီဟာလေးအရင်သုံးပြီးတော့မှစပင်လုပ်တာပေါ့နော်ဘာဖြစ်လို့လဲဆိုတော့ဒီစပရေးလေးကစံသားဖျားခွဲတာတွေပြီးလို့ရှိရင်စံသားလိုမျိုး6တွေ့တာတွေအတွက်လည်းတတ်တာစေတယ်ပြီးနောက်တစ်ခုကယူရီကဒီပေါ့နော်မီးနဲ့အမြဲပေါ့နော်အပူနဲ့အမြဲထိမယ်ဆိုလို့ရှိရင်တော့စံသားမပြတ်စေအောင်အရင်ဆုံးသူ့ဖြန်းမှာပေါ့နော်ဖြန်းပြီးတော့မှစပင်လုပ်မှာဖြစ်ပါတယ်ဒီဟာလေးပေါ့နော်သူကကျတော့ဂျပန်နိုင်ငံကနေပြီးတော့ထုတ်ထားတဲ့စပရင်ဖြစ်ပါတယ်ရှင်သူ့ကိုကျတော့ယူရီယာပေါ့နော်ဒီလိုမျိုးစပင်ကောက်တဲ့အချိန်လေးတွေပေါ့အဲ့လိုမျိုးဆက်နဲ့ထိမဲ့အချိန်လေးဆိုလို့ရှိရင်သူအဲ့လိုမျိုးဖြန်းပေးလိုက်တယ်ပေါ့နော်ဒီ vlog လေးကလေးသူတို့သတ်မှတ်ထားတဲ့စီကံချက်နဲ့ညှိသွားလို့လေယူရီမှာပြင်ပြီးတော့အသင်သွင်းထားရတယ်ပေါ့နော် YouTube မှာမရဘူးလုံးဝပဲကဲအခုယူရီစပရင်လေးဖြန်းပြီးပြီဆိုတော့စပြီးတော့လိမ့်လိုက်ကြမှာနော်တကယ်လို့ကိုကဆဆလုပ်မယ်ဆိုလို့ရှိရင်တော့မီးအပူချိန်ကိုတော့160လောက်ထားပြီးတော့လုပ်ပါဒါဆိုလို့ရှိရင်တော့အရင်မပူဘူးပေါ့နော်ဒီမှာပါယူရင်ဆိုလို့ရှိရင်လည်း160လောက်ထားပြီးတော့မှလုပ်ပါတယ်ရှင်ကိုကလိမ့်တဲ့အချိန်ကြာလို့ရှိရင်ပေါ့နော်ဒီလိုမျိုးအတန်ကိုကြာတော့ဂိုက်တဲ့နေကိုတီးဖို့လိုရဲပေါ့နော်အရင်ဆုံးဒီလိုမျိုးပေါ့နော်ဒီလိုမျိုးလေးဂိုက်မယ်ဒီမှာလက်ညိုလေးနဲ့ပေါ့နော်အဲ့လိုမျိုးလေးဂိုက်ပါမယ်ပြီးတော့ရှိရင်ကိုလိမ့်မဲ့နေအောင်ပေါ့အဲ့လိုမျိုးခွဲလိုက်မှာပေါ့နော်ဒီလိုမျိုးလေးခွဲလိုက်မယ်ပြီးတော့အရင်ဆုံးဒီအရှိကနေပြီးတော့လိမ့်မှာပေါ့နော်အဲ့လိုဒီလိုမျိုးပေါ့နော်လက်တစ်စုပ်လေးပေါ့နော်ကင်လိုက်မယ်ကင်ပြီးလို့ရှိရင်ဒီလိုမျိုးဆက်ကိုပေါ့နော်ထည့်ပါမယ်ဒီယူနီကဒီအောက်ကိုအရင်ဆုံးလိမ့်ပါမယ်ဒီလိုမျိုးပေါ့နော်အောက်ကိုပေါ့နော်အောက်ဖျားလေးကိုပေါ့နော်အရင်ဆုံးလိမ့်ပါမယ်ရှင်လို့တွေ့လားအဲ့လိုမျိုးလေးရရပေါ့နော်ပြီးလို့ရှိရင်လက်လေးနဲ့အဲ့လိုမျိုးလေးကင်ပေးလိုက်မယ်ကင်ပြီးလို့ရှိရင်ဒီလိုမျိုးလေးထားလိုက်မှာပေါ့နော်ထားပြီးနောက်ထပ်ဒီဖက်လည်းပြန်ပြီးတော့တစ်ဆုပ်လောက်ပေါ့နော်တစ်ဆုပ်လောက်ပေါ့နော်ပြန်ကင်မယ်ကင်ပြီးလို့ရှိရင်ဒီလိုမျိုးလေးပေါ့နော်လိမ့်ပါမယ်ရှင်အတွင်းပိုင်းကိုပေါ့နော်အတွင်းလေးလိမ့်မယ်ပြီးလို့ရှိရင်ဒီလိုမျိုးလက်လေးနဲ့ပေါ့နော်ကင်ပြီးတော့အဲ့လိုမျိုးလုပ်ပြလိုက်မယ်အဲ့လိုမျိုးလေးပေါ့နော်ဒီလိုမျိုးပဲလိမ့်သွားမယ်ပြီးလို့ရှိရင်နောက်ထပ်တစ်ဆုပ်ပေါ့နော်လက်တစ်ဆုပ်လေးပြန်ကင်မယ်ဒီလိုမျိုးလေးပေါ့နော်ဒီဖက်ကပေါ့နော်ပြီးသွားပြီဆိုတော့ဒီဖက်ကထပ်ပြီးတော့လိမ့်ပါမယ်ရှင်ခုနကလိုမျိုးပဲပေါ့နော်လက်တစ်ဆုပ်စာပေါ့နော်အဲ့လိုမျိုးကင်လိုက်ပါမယ်ကင်ပြီးလို့ရှိရင်ဒီလိုမျိုးပေါ့နော်အတွင်းဖက်ကိုလိမ့်ပါပေါ့နော်ဒီလိုမျိုးအတွင်းပိုင်းကိုလိမ့်ပါဖြစ်ပါတယ်ရှင်
ပြီးတော့ရှေ့အဲ့လိုမျိုးလေးလုပ်ပေးလိုက်ပါပြီးနောက်ထပ်ပေါ့နော်လက်တဆုပ်စာပြင်ယူမယ်ဒါကြောင့်ပြောမဆိုလို့ရှင်ဒီအောက်ကဘာလို့ယူရင်အရင်ဆုံးလိမ့်လဲဆိုလို့ရှိရင်လေဒီအောက်ကလိမ့်ပြီးတော့မှအပေါ်ကလိမ့်တာကကြတော့လေအရင်လွယ်တယ်ပေါ့နော်ဒါတော့အလွယ်ဆုံးနည်းပေါ့ပြောမဆိုလို့ရှိရင်ပြီးလို့ရှိရင်မြင်လဲမြင်ရပေါ့နော်အဲ့လိုမျိုးလောက်တာကြတော့လေဒီလိုမျိုးလေးပေါ့နော်လိမ့်သွားမယ်ဒါတော့ဒီအတွင်းဖက်ကိုလိုက်တာပေါ့ပြီးတော့ရှိရင်ဒီလိုမျိုးအောက်မှာပေါ့နော်အဲ့လိုမျိုးလေးလုပ်ပေးလိုက်မယ်ဒါဆိုလို့ရှိရင်တစ်ဖက်လုံးပြီးသွားပြီနော်ပြီးသွားလို့ရှိရင်ဒီဖက်ကနေပြီးတော့ပြန်ပြီးတော့လိုက်ပြပါမယ်အဲ့ဒါဆိုလို့ရှိရင်စလိုက်လိုက်ရအောင်နော်ပြီးတော့ရှိရင်ဒီလိုမျိုးလေးပေါ့နော်လိုက်ပေးပါမယ်ရှင်ပြီးတော့ရှိရင်ရေးလိုက်ပေါ့နော်စိတ်ထဲကနေပြီးတော့လေ1 2 3 4 5 6 9 10ပြည်တာနဲ့အဲ့လိုမျိုးတွေ့လားအဲ့လိုမျိုးလေးရမှာပေါ့နော်ချက်ချင်မထုံးနဲ့အောင်နော်အဲ့လိုမျိုးလေးရတဲ့ဟာကိုဒီလိုမျိုးလေးပေါ့နော်လက်လေးနဲ့ပြင်ပြီးတော့လုပ်ပေးလိုက်ပါအဲ့လိုမျိုးလေးပေါ့နော်တစ်ချက်လောက်ထားလိုက်ပြီးလို့ရှိရင်လော့ချလိုက်ပေါ့နော်ပြီးတာနဲ့ဒီဖက်ကဟာကိုစုပ်ပြန်ယူမယ်ယူပြီးလို့ရှိရင်ဒီလိုမျိုးအတွင်ဖက်ကနေပြီးတော့အပြင်ပေါ့နော်ကောက်ပါမယ်ချင်းပေါ့နော်ဒီလိုမျိုးလေးထုတ်လိုက်တယ်ထုတ်ပြီးလို့ရှိရင်ပြန်ပြီးတော့လိမ့်ပါမယ်1 2 3 4 5 6 9 10 ပြည်တာနဲ့အဲ့လိုမျိုးလေးချလို့ပါလို့ရှိရင်ဒီလိုမျိုးရတယ်ပေါ့နော်နောက်ဆုံးဒီပေါ့နော်လိမ့်ပြီးလို့ရှိရင်ခဏလေးဆောက်လိုက်ပေါ့နော်ကြည့်လေးရတယ်နော်ဒီအရှိကဟာပြန်ပြီးတော့လိမ့်ပြမယ်နော်အရှိကဟာကိုလိမ့်မဆိုလို့ရှိရင်ဆက်နဲ့အဲ့လိုမျိုးလေးကင်လိုက်မယ်ကင်ပြီးလို့ရှိရင်ဒီလိုမျိုးပေါ့နော်ကင်မယ်ကင်ပြီးလို့ရှိရင်ဆက်ထည့်ထည့်မယ်အဲ့လိုမျိုးလိမ့်လိုက်အပြင်ဖက်ကိုလိမ့်ရမှာနော်ဒီလိုမျိုးအတွင်းကနေပြီးတော့အပြင်ကိုလိမ့်ထုတ်ရအောင်ပေါ့နော်ဒီရနဲ့ပြင်ပြီးတော့လိမ့်ရပါမယ်အဲ့လိုမျိုးလေးအဲ့လိုမျိုးလေးပေါ့နော်ဆက်ကိုအဲ့လိုမျိုးလေးတင်လိုက်ပါပြပြချင်းလိုက်တင်ရမှာနော်ပြီးတော့လည်းပြန်ပြီးတော့ထုတ်မယ်ပြန်ပြီးထုတ်ပြီးလို့ရှိရင်ဒီလိုမျိုးပေါ့နော်ပြန်ပြီးတော့အပေါ်လိုက်တင်ရမယ်ဒီပါအဲ့လိုမျိုးလေးရမယ်ဒါဆိုလို့ရှိရင်ဒီတိုင်းလေးထားလိုက်မယ်နော်ထားပြီးတာနဲ့ဒီဘက်ကဆက်ပြီးတော့လိုက်ပါမယ်ရှင်ဒီဘက်ကလည်းခုနလိုမျိုးပဲပေါ့နော်လက်တဆုပ်စာယူလိုက်ပါယူပြီးလို့ရှိရင်သူ့ကိုကြတော့ဒီအပြင်ကနေပြီးတော့ဒီလိုမျိုးလှုပ်လို့မရအောင်နော်ဒီဖက်ကိုပြန်ပြီးတော့လက်ကိုပေါ့နော်ဒီဖက်ကိုပြန်ပြီးတော့ထားရမယ်ထားပြီးလို့ရှိရင်တီးထားပါနော်ဒီမျိုးဒီလိုမျိုးလေးပြန်ပြီးတော့လိမ့်ရပါမယ်ပြီးလို့ရှိရင်ပြန်ပြီးတော့လိမ့်တင်မယ်ရှင်ပြန်ထုတ်တယ်ပြီးရလို့ပြီးယူထုတ်ပါမယ်ရှင်တွေ့လားဒါဆိုလို့ရှိရင်အဲ့လိုမျိုးလေးလက်ကြည့်ကြည့်လေးရတယ်ပေါ့နော်နဲ့ဆောက်ခုနထဲသလိုမျိုးလေးနော်အဲ့လိုမျိုးလေးလုပ်မယ်ပြီးလို့ရှိရင်ဒီလိုမျိုးပေါ့နော်အထဲကိုလိမ့်ရပါမယ်ရှင်ဒီလိုမျိုးလေးပေါ့နော်
တော့လက်ရမယ်ပြီးလို့ရှိရင်အဲ့လိုမျိုးပြန်ယူထုတ်လိုက်မယ်ယူထုတ်ပြီးလို့ရှိရင်ပြီးလို့ရှိရင်ပြန်ယူထုတ်မယ်ပြင်ပြက်လိုက်တယ်တွေ့လားအဲ့လိုမျိုးလေးပဲလောက်ဝါရုံပဲပေါ့နော်ပြီးလို့ရှိရင်ယူထုတ်လိုက်တယ်တွေ့လားဒါဆိုလို့ရှိရင်ဒီလိုမျိုးရတယ်ပေါ့နော်ဒီလိုမျိုးလေးခြင်ရမှာနော်ခြင်ပြီးလို့ရှိရင်လက်ကိုဒီဘက်ကိုထားလိုက်မယ်ထားပြီးလို့ရှိရင်အတွင်းဖက်ကိုအဲ့လိုမျိုးလေးထည့်လိုက်တယ်ပေါ့နော်ထည့်ပြီးလို့ရှိရင်ဒီလိုမျိုးလေးလိုက်လိုက်တယ်အဲ့လိုမျိုးအပေါ်လိုက်ပြီးရနဲ့ဒီလိုမျိုးလက်နဲ့ခြင်ထားမှာနော်ဒီနောက်ခြင်ထားခြင်ပြီးလို့ရှိရင်ကိုကရေလိုက်ပေါ့နော်တင်းတော်လေး9ပုတ်ရှိဖို့30ပြီးရနဲ့အဲ့လိုမျိုးထုတ်လိုက်ထုတ်ပြီးလို့ရှိရင်အောက်ကဟောင်းเนาะပြန်ပြီးတော့လိတ်တရမယ်ပြလာအားဆိုလို့ရှိရင်ဒီလိုမျိုးလေးရမှာပေါ့နော်ပြီးဒီဟာအနောက်ထားလိုက်အနောက်ထားပြီးတော့ဒီမှာနည်းနည်းလေးကျင်တဲ့ဟာကိုပြန်ပြီးတော့ယူရပြန်ပြီးတော့လိတ်မှာပေါ့နော်ဒီနားမှာဆက်စားလိုက်လို့ရှိရင်တတိထားမှာเนาะဘာဖြစ်လဲဆိုကိုကစက်ကင်လို့မတက်သေးတဲ့အတွက်ကွာအဲ့လိုမျိုးအသားတွေပါထိမှာနည်းနည်းတတိထားရပါဘောเนาะလက်ဘေးတို့ပြီးလို့ရှိရင်ဒီလက်ဒီနားလေးပေါ့เนาะဒီနားလေးတွေနည်းနည်းတတိထားရမယ်ပြူတွေဆက်စားလို့တော့လည်းဒီလိုမျိုးပဲပေါ့เนาะနောက်မှအဲ့လိုမျိုးလက်နဲ့ပေါ့เนาะစက်နဲ့ကနေသားကြောက်သွားပြီဆိုလို့ရှိရင်အေးဆေးလုပ်လို့ရပါဘောเนาะတွေ့လားအစားလုံးတဲ့တစ်ချိန်တော့နည်းနည်းတော့တတိထားပေးရမယ်တွေ့လားအားဆိုလို့ရှိရင်အဲ့ဒါကိုယူရကြတော့ခဏလေးစောင့်လိုက်တယ်ပေါ့နော်ဒီဘက်မှာအခုမှလှုပ်လို့ပြီးတာဆိုတော့ခဏစောင့်လိုက်မယ်30စက္ကန့်လောက်ပဲဖြစ်30စက္ကန့်လောက်ပေါ့နော်စောင့်လိုက်မယ်စောင့်ပြီးလို့ရှိရင်ဒီဘက်တော့ယူထုတ်လို့ရပြီအဲ့လိုမျိုးပြန်ပြီးတော့အဲ့လိုမျိုးလက်လေးနဲ့ပေါ့နော်ယူထုတ်လိုက်တွေ့လားအဲ့ဆိုလိုမျိုးရတာပေါ့နော်ကဲပြီးလို့ရှိရင်ဒီဘက်ကလည်းယူထုတ်လိုက်မယ်အဲ့လိုမျိုးလေးပေါ့နော်ပြီးတော့ရှေ့ရအရှိစမိတ်လေးလုပ်ပြပါမယ်ဒါတော့ရှေ့စမိတ်ကိုယူရင်ကဒီခုနကတော့ယူရင်ဒီပေါ့နော်လိတ်တာနဲ့အမျိုးကြာလိတ်ထားတဲ့အတွက်ပေါ့နော်ဒီလေမုတ်ဆက်လေးနဲ့ပြန်ပြီးတော့အဲ့လိုမျိုးဖောင်းနေတဲ့ဟာကိုနည်းနည်းလေးဖိအောင်ပေါ့နော်နည်းနည်းလေးအဲ့လိုမျိုးမထဲလုပ်ပြီးပါမယ်ရှင်ဆိုလို့ရှိရင်ဒီလိုမျိုးလေးရတာပေါ့နော်ပြီးတာနဲ့ယူရင်ကဒီနာကိုပေါ့နော်ဒီယူရင်ညှက်ထားတဲ့ဒီနေရာကိုပေါ့နော်ဒီစမိတ်အတူလေးညှက်ထားတဲ့နေရာပြန်ပြီးတော့လိုက်တဲ့အနေနဲ့လိတ်ပေးလိုက်မယ်အဲ့လိုမျိုးလေးပေါ့နော်အတွင်းဖက်ကိုလိတ်လိုက်ပါမယ်ရှင်ပြီးလို့ရှိရင်ဒီလိုမျိုးဒီဖက်ကိုလည်းဒီလိုမျိုးပဲလိတ်လိုက်ပါပေါ့နော်မိပိတ်ပြီးတော့နောက်တစ်ခုကဒီပေါ့နော်ထိတ်လေးတွေဒီနာစပင်ဒီခေါင်းအဖျားနာနေပြီးတော့ယူရင်ကနည်းနည်းလေးပေါ့နော်ဖောင်းလေးဖြစ်သွားအောင်ပေါ့လို့လုပ်ပါမယ်ရှင်မိအောင်လို့ပြန်တော့မိပိတ်လိုက်တယ်နော်ပိတ်ပြီးလို့ရှေ့ယူရင်ကဒီလိုမျိုးလေးထည့်လိုက်မယ်ထည့်ပြီးပေါ့နော်ရွှေရှိယူထုံးလိုက်တယ်ယူထုံးပြီးလို့ရှိရင်ဒီလိုမျိုးလက်လေးနဲ့ဖြီးလိုက်မှာပေါ့နော်ဖြီးပြီးတော့အဲ့လိုမျိုးလေးထားလိုက်တယ်တွေ့လားဒါဆိုလို့ရှိရင်အဲ့လိုမျိုးဖောင်းလေးရတာပေါ့နော်ကြည့်အဲ့ဆိုမတူတော့တွေ့လားပြီးလို့ရှိရင်ဒီဖက်ကလည်းအဲ့လိုမျိုးပဲပြန်လုပ်ပါမယ်ရှင်ဒီရှေ့ရပေါ့နော်နည်းနည်းလေးခွဲလိုက်တယ်ခွဲပြီးတော့မှယူရင်ကစက်ကိုထည့်လိုက်မယ်နော်စပင်ဒီကောက်ကိုပုံလိုက်တယ်
ပစ်တင်လိုက်ပေါ့နော်အဲ့လိုမျိုးကဲဒါဆိုလို့ရှိရင်ဒီလိုမျိုးလေးရတယ်ဒီစပင်ထိတ်နေပေါ့နော်ဒီလိုမျိုးအခုဆိုလို့ရှိရင်အဲ့လိုမျိုးလေးဖောင်းလေးပေါ့နော်ပေါ်ကအဲ့လိုမျိုးဒီလိုမျိုးထိတ်မှာဆိုလို့ရှိရင်ဒလာစပင်ထိတ်မှာဆိုလို့ရှိရင်အဲ့လိုမျိုးပေါ့နော်ဖောင်းလေးနဲ့တဘာဝကြကြလေးလာနေရပါတော့ပထမလောက်ထားနဲ့လောကမတူပထမစပင်ပုံနေပေါ့နော်လောကမတူတော့အခုဆိုလို့ရှိရင်နိုင်ငံခြားမှာလေးလိုမျိုးလလလေးဖြစ်သွားပါတယ်ရတာပေါ့နော်ဒီတဘာဝကြကြလေးနဲ့ပေါ့နော်လောကလောက်ပါပေါ့နော်ဒီမိန်းကလေးတယောက်ရဲ့ဒီစပင်ကလည်းအရေးကြီးတဲ့အတွက်ပေါ့နော်အဲ့လိုမျိုးလုပ်လိုက်တဲ့ချိန်ကျတော့ပါလုံးဝ confidence ရှိပါတယ်ပြီးလို့ရှိရင်ကိုယ့်ကိုယ်ကိုအဲ့လိုမျိုးလာသွားတယ်လို့ပေါ့နော်ခံစားရအောင်ပေါ့လို့ကြည့်တာဆိုလို့ရှိရင်အခုပေါ့နော်ယူရင်စပင်လောက်ပြသွားတာကတော့ဒီလောက်ပဲပေါ့နော်ဒါကတော့ယူရင်လောက်တဲ့ပုံစံလေးပေါ့နော်တကယ်လို့ကိုယ်ကလည်းလုံးကြည့်ချင်တယ်ဆိုလို့ရှိရင်ယူရင်ရဲ့ဒီဗီဒီယိုလေးကိုပေါ့နော်ယူရင်ရဲ့ vlog လေးကိုကြည့်ပြီးတော့ဖိုင်လို့ကြည့်လို့ရပါတယ်ရှင်ဒီလိုမျိုးအနောက်ဘက်ကကြည့်မယ်ဆိုလို့ရှိရင်လည်းစပင်ပုံလေးကပေါ့နော်တဘာဝဆက်ဆက်လေးနဲ့အရင်ကမှလာပါတယ်ယူရီခုလောက်ပြသွားတဲ့ပုံလေးကဆိုလို့ရှိရင်ကောင်းလေးနဲ့တိတ်တာဖြစ်ဖြစ်ဒါမှမဟုတ်ရင်တငယ်ချင်းနဲ့ပြင်သွားတာဖြစ်ဖြစ်ပေါ့နော်လောက်သွားလို့ရပါတယ်